tech do digital saji aya so yin united kingdom nai ngan manchester tech do ma chei sai pi myama nai ngan tin cha yi ne tu de sana long ngan ni atwet athauk ku pyu sin yin yue pi ba da ye phang song ma lila ku ga sin a sao sa ran maung 1900 jaw a pyin manchester tech do mit lo kho de massachusetts institute of technology ro ma athu su saung tha de tin gan sa myaw ko myama nai ngan taw wan shi tech do chaung mya ma အခမဲ့တက်ဆင်ပေးလျက်ရှိပါတယ်။မင်္ဂလာပါဆရာကြီးရှင်။မင်္ဂလာပါ။ဟုတ်ကဲ့ကျမကတော့ဒီတက္ကသိုလ်ဒီဂျစ်တယ်စာကြည့်တိုင်းမှာစီမံကိန်းအရာရှိမှရင်မြင့်ချုံဖြစ်ပါတယ်ရှင်။ဒီကနေ့ဆရာနဲ့ဆွေးနွေးလို့ရဲ့အကြောင်းအရာကတော့ဒီတက္ကသိုလ်ဒီဂျစ်တယ်စာကြည့်တိုင်းနဲ့ပတ်သက်ပြီးဆရာရဲ့သဘောထားအမြင်နဲ့အတွေ့အကြုံလေးကိုသိချင်လို့ပါဆရာကြီးရှင်။အခုပထမဦးဆုံးအနေနဲ့ဆိုရင်ဆရာတို့အဝေးတင်တက္ကသိုလ်မှာကျောင်းတက်နေတဲ့ကျောင်းသူကျောင်းသားဦးလေးဘလောက်ရှိရဲ့မြန်မာနိုင်ငံတို့အတိုင်းအတာနဲ့ဘလောက်ရှိရဲ့နောက်တစ်ခါအောက်မြန်မာပြည်အနေနဲ့ဆိုရင်ရောကျောင်းသားဦးလေးဘလောက်ရှိတယ်လဲဆိုတာသိချင်လို့ပါဆရာကြီးရှင်မင်္ဂလာပါဟိုဆရာတော့ရန်ကုန်ဝေးတင်တက်သူဘာမှခကြောင်းတာတာတက်ဖြစ်ပါတယ်အဲ့တော့ဆရာတို့ဒီဝေးတင်တက်သူကြားနေတဲ့ကျောင်းသားကျောင်းသူဟိုအရေးအတွက်ကွန်ပြောခင်ပါဆရာအနေနဲ့တော့ဆရာတို့ဝေးတင်တက်သူရဲ့တမိုင်းကျောင်းလေးကိုပြောပြချင်ပါတယ်ဆရာတို့ဝေးတင်တက်သူက1995 86ပညာသင်တက်မှာဆရာတို့ရန်ကုန်တက်သူရဲ့အောင်မှာစာပေစာယူသင်တန်းအနေနဲ့ဆရာတို့စာပေခွင့်ခဲ့တာပါဟုတ်ကဲ့အဲ85 86ပါနေပြောဆရာတို့1980မှာတော့ဆရာတို့ဒီတက်သူစာပေစာယူသင်တန်းကိုရန်ကုန်တက်သူကနေဆရာတို့ခွဲထွက်ခဲ့ပါတယ်ဟုတ်ကဲ့ခွဲထွက်ပြီးတော့ပညာရေးဝန်ကြီးဌာနအောင်မှာဆရာတို့တိုက်ရိုက်တာဝန်ခံပြီးဆောင်ရွက်ပါတယ်နောက်1992ခုနှစ်မှာတော့ဆရာတို့ကတက်သူစာပေစာယူသင်တန်းကိုအဝေးတင်တက်သူအနေနဲ့တိုးမြှင့်ပြီးတော့ဆရာတို့ဒီတန်တဲ့ကလေးဝင်ရှိတဲ့ဒီအဝေးတင်စာပေစာယူတင်တဲ့အဝေးတင်တင်တဲ့ရကိစ္စလို့ဆရာတို့ဆောင်ရွက်ခဲ့တာပါအဲ့တော့ဆရာတို့ဒီ1998ခုနှစ်ကျမှဆရာတို့မန္တလေးအဝေးတင်တက်သူစာပေတည်ထောင်တာဖြစ်ပါတယ်အဲ့တော့ဆရာတို့ရန်ကုန်အဝေးတင်တက်သူအနေနဲ့အောက်မြပါမြပါရှိတဲ့ဒီပြည်내တိုင်းခုနှစ်ခုကနေပြီးတော့ကျောင်းသားကျောင်းသူအဝေးတင်ကျောင်းသားကျောင်းသူတွေရဲ့တင်ကြားရေးဆရာကိစ္စတွေကိုဆရာတို့ရန်ကုန်ဝေးတင်တက်သူကနေပြီးတော့တောင်းယူဆောင်ရွက်ရတာဖြစ်ပါတယ်အဲ့တော့ဆရာတို့ရန်ကုန်ဝေးတင်တက်သူမှာဟိုတနင်္ဂနွေမှာတော့တိုင်းနယ်ပြည်နယ်14ခုရှိရပါတော့14ခုလေးကနေပေါ့အောက်မြပါမြပါရှိရဲ့ပြည်နယ်တိုင်း9ခုပေါ့ရန်ကုန်တိုင်းပဲခူးတိုင်းပေါ့နော်ဒီကရင်ပြည်နယ်မိုးပြည်နယ်အဲအေရဝတီတိုင်းဟောတနင်္ဂနွေတိုင်းပေါ့နော်ဆက်တော့ဟိုစစ်တွေဟိုရခိုင်ပြည်နယ်ပေါ့နော်ဒီပြည်နယ်တိုင်းဒေသကြီး9ခုရဲ့မှာရှိတဲ့ကျောင်းသားကျောင်းသူစုစုပေါင်းဆရာလို့ရှိမှာရန်ကုန်ဝင်းနေတိုက်သူမှာဒီဥပဒေပဏ္ဏရဲ့ကကျောင်းသားကျောင်းသူဥရပေါ့ဒီ2014ပညာသင်တန်းမှာ 36,889 ရှိပါတယ်အဲ့တော့ဆရာတို့ဝေးတင်တက်သူတွေကတင်ကြပူချတဲ့ဘာသာရပ်တွေဆိုလို့ရှိရင်တော့19ခုရှိပါတယ်ဟုတ်ကဲ့ရှင်ဘာသာရပ်19ခုမှာဝိဇာဘာသာရပ်က9ခု8ခုเนาะဒီဥပဒေဘာသာရပ်ကတစ်ခုနောက်ဆရာတို့သိပြန်ဘာသာရပ်5ခုနဲ့စီဝိုင်းပညာဘာသာရပ်ပေါင်းပြီးဆရာတို့စုစုပေါင်း19ခုမှာကျောင်းသားကျောင်းသူ 36,889 ခုပေါ့เนาะဆရာတို့ဒီမှာပညာသင်ကြားနေပါတယ်ဟုတ်ကဲ့တနင်္ဂနွေလောက်ကြည့်လို့ဆိုတော့မန္တလေးဝေးတင်တက်သူမှာလည်းဆရာတို့ဟို 36,000 ရှိပါနေပါရှိပါအဲ့တော့စုစုပေါင်းပေါင်းလိုက်တော့ဆရာတို့တနင်္ဂနွေမှာရှိတဲ့ဝေးတင်ကျောင်းသားကျောင်းသူဦးရ 3,200 ပေါင်းကျွန်တော်မှာရှိပါတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ရှင်ဆိုတော့အခါကျတော့တော်တော်လေးဒီမြန်မာနိုင်ငံမှာဒီအဝေးတင်တက်နေတဲ့ကျောင်းသူကျောင်းသားပေါ့နော် 3,000 ကျော် 4,000 နီးပါးလောက်တော့ရှိရပေါ့ဆရာ 3,000 ကျော်ဟုတ်ကဲ့ဆရာရှိပါတယ်နောက်ကခါကြရခါမဆရာကြီးဒီ eTekkatho ပေါ့နော်ကျွန်တော်တို့ဒီ digital စာကြည့်တိုက်ကိုကျွန်တော်တို့ဒီအဝေးတင်တက်ကတူမှာပေါ့နော် 2013 ခုနှစ်တုန်းကပေါ့နော်ကျွန်တော်ပထမဦးဆုံးအနေနဲ့တက်ချင်ထားတဲ့အနေအားဖြစ်တဲ့ပေါ့နော်အခုဆိုလို့ရှိရင်ဒီတစ်နှစ်တစ်ခါလဲပေါ့နော်ဒီကျွန်တော်တို့ Manchester အဖွဲ့ကနေပြီးလာပြီး update လဲလုပ်ပေးရပေါ့နော် resource တွေဆိုတဲ့အခါမှာယခုဆိုလို့ရှိရင်တော့တစ်နှစ်ခွဲလောက်ရှိသွားပြီပေါ့နော်ဆိုတဲ့အခါမှာဆရာကြီးတို့အနေနဲ့ပေါ့ဒီ eTekkatho မှာပါဝင်တဲ့ resource တွေပေါ့နော် special collection က resource တွေကိုဆရာကြီးတို့သင်ကြားရေးပတ်မှာများအသုံးပြုသလားလို့သိချင်လို့ပါရှင်ဆရာတို့ကဒီ eTekkatho library ပေါ့နော် library ဆရာတို့ကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဟို eTekkatho library ဆိုတာက non profit organization ပေါ့နော်အများဆုံးမျိုးတဲ့ဖွဲ့စည်းတစ်ခုဖြစ်တဲ့ပြီးတော့ဆရာတို့ဝေးတင်တက်သူနဲ့သဘောတူအောင်ဝင်တူညီပါတယ်ဘာဖြစ်လို့ဆိုဆရာတို့ဝေးတင်တက်သူကလည်းအဝေးကနေတင်ကြပြီးတယ်တင်ကြပြီးတဲ့အခါကျတော့ဆရာတို့ကဒီခေတ်ဒီကာလမှာလည်းဆရာတို့ကဝေးတင်အနေထားကဟို open and distance learning ပေါ့နော် ODL ဖြစ်နေတဲ့အခါကျတော့ဟိုဒီ open resources တွေ open educational resources တွေ OERs တွေဆရာတို့အားလုံးတို့ဝင်အဲ့ဒီဆရာတို့လိုအပ်တဲ့ OERs တွေမှာဆရာတို့ဒီ eTekkatho library ကဆရာတို့ဖြည့်ဆည်းပေးတာကိုဆရာတို့တွေ့ရတယ်ဟုတ်ကဲ့ဆရာတို့လိုချင်တဲ့
เออดิซับเจ็คดิปะเนาะซับเจ็คเนี่ยมาบ่าวเนี่ยอะดิมาดิตะโนเมี้ยๆทอดคุยออกไปครับครับเสียรู้ต้องแล้วต้องจิบาเลยครับเนาะโหเมี้ยๆโนลาเซนโนวันแล้วเราเสร็จต้องเนี่ยก็สาบีเสียรู้โหเสียรู้เยวิดินแท็กตัวมาตื่นใจมาอธิกโหดิชิเมทริเรียสิปะเนาะดิชิเมทริเรียสิมาเสียรู้เท็กซ์บุ๊กดิปะเนาะครับเนาะจ้องตาจ้องตาเลยเนี่ยไปเท็กซ์บุ๊กดิมาดิอีเท็กตัวมาได้ดิดิจิตอลไลบรารีมาปาได้ อีบุ๊กสิบ่เนาะอีบุ๊กสิโหเสียรู้ผ่นจิเดเอผ่นจิပြီးတော့เสียรู้มาเอကိုးစွတ်တီးမ်ဆာရှိပါဟုတ်ကဲ့ဒီကိုးစွတ်တီးမ်ဆာရှိတယ်ဘာသာရေးဆိုင်ရာဆရာဆရာမတွေအကုန်လုံးကဒီอีเทคตัวไลบรารีထဲမှာပါတဲ့အဲဒီစာအုပ်စာတမ်းတွေတွေကနေပြီးတော့เสียรู้ โอเคครับแล้วปูพี่รอโหโหต้องเตะดากะรอโหพาวเวอร์พรีเซนเทชั่นนี่ป่ะเนาะอีเทคตัวไปไล่ได้พาวเวอร์พรีเซนเทชั่นนี่วิดีโอเลคเชอร์สิป่ะเนาะโอเคถ้าดิกะเสียรู้เตะตัวเสียสมาร์ทนี่ตัวดรอนี่ต้องจ๋าบาดิถ้าดิโหอยู่พี่รอเสียรู้เนี่ยตื่นจ๋าอีมาวิดีโอจ้องมาจ้องตัวนี่ตัวตื่นจ๋าอีมาเสียรู้แทบอยู่พี่ต้องมาแล้วต้องเนี่ยตัวจ้องรู้เลยเอดรอนี่รอปูพี่รอโหเอฟเฟคทีฟขึ้นแล้วตุยอ่ะเนาะอะแล้วโหเ
ဒီကဆရာဆရာမတွေပြင်လိုက်တဲ့ PowerPoint presentation တွေတဲ့ဟို Manchester ဟိုပေါ့နော် MIT eTekkatho ပြလိုက်တဲ့เนาะဒီဆရာတို့ဒီ PowerPoint presentation တွေကပို့ပြီးတော့ဟိုပို့ပြီးတော့ quality ကောင်းတယ်ပေါ့နော်ပို့ပြီးတော့ effective ဖြစ်တယ်ဆိုတော့အဲ့လိုမျိုးဖြစ်လိုက်တဲ့ခါကျတော့ဟိုဆရာတို့ရဲ့သင်ကြားရေးမှာကလေးတွေကဟိုဆရာတို့ပို့ချလိုက်တဲ့ video သင်ခန်းစာတွေကိုကြည့်ပြီးတော့စိတ်ဝင်စားလာစေချင်တယ်ပေါ့ဆရာတို့ပြောမှတ်တာလဲဟိုဝေးတင်ဆိုတာကအကြောင်းသားနဲ့ဆရာနဲ့အတိုင်းအထီးတွေ့ရတဲ့ဟာပုံတဲ့တောင်မလို့ဟိုသူတို့ကိုဒီလိုမျိုး video lecture တွေပေးနေတဲ့အချိန်မှာကလေးတွေကစိတ်ဝင်စားနေနားထောင်စေချင်တယ်ဟိုသင်တဲ့ဆရာဆရာမတွေရဲ့ဆွဲဆောင်မှုရှိဖို့လည်းလိုတယ်တော့ဒီတင်ပြတဲ့ presentation တွေကလည်းတကယ်ကိုကျောင်းသားကျောင်းသားတွေအတွက် attractive ဖြစ်တဲ့ presentation မျိုးဖြစ်ဖို့လိုတယ်ပေါ့နော်အခု e-tag သူကပြလိုက်တဲ့ presentation လေးတွေကတကယ်ကိုပဲဟိုပေါ့နော်ဟို attractive ဖြစ်တဲ့ဟာမျိုးတွေတွေ့တဲ့အကြောင်းမလို့ဟိုဆရာတို့အတွက်တော့ဟိုဆရာတို့ပြောမှတ်ထားတဲ့အတိုင်းပေါ့နော်ကလေးတွေပို့ပြီးတော့ဟိုစိတ်ဝင်စားနဲ့ဟို lecture video lecture တွေကိုပို့ပြီးကြည့်တာတော့တွေ့ရတယ်ပေါ့နော်ဒါကြောင့်မို့ဆရာတို့ပြောမှတ်ထားတဲ့အတိုင်းပဲဒီ e-tag သူကပြတဲ့ဟာတွေကအသုံးထည့်တယ်အော်ဆရာတို့ညွှန်မှတ်ထားတဲ့အတိုင်းလည်းဖြစ်လာတယ်ဆိုတာဆရာတို့ပြောလို့လေဟိုအခက်အခဲကတော့ဟိုတိတ်တော့မရှိပါဘူး။ဘာလို့ဆိုဒီကောင်ကဟို e-tech လို့ဟာလည်းတိတ်ပြီးတော့ version အမြင့်လောက်ထားတာမဟုတ်တယ်မို့ဆရာတို့ assess လုပ်တဲ့ခါမှာဆရာတို့ဒီ internet assessment လည်းဆရာတို့ရှိမှဟိုရတဲ့တရားမဟုတ်ဘူး။အခက်အခဲတော့တိတ်မရှိပါဘူး။ဟုတ်ကဲ့ဆရာ။ဘီကွန်တကူအောင်ဆရာရေဒီပေါ့နော်ဒီ e-tech တို့ကြောင့်ပေါ့နော်ဆရာတို့ရဲ့ဒီတင်ကြားရေးပိုင်းမှာဟိုဘယ်လိုပြောင်းလဲမှုကြီးပေါ့နော်ဟိုဖြစ်ပေါ်လာလဲဒါမှမဟုတ်ဘယ်လိုပြောင်းလဲမှုကြီးဟိုပေါ့ဟိုပြုတ်လုလာလဲပေါ့နော်အဲ့ဒါလေးကိုလည်းပြောပြသိချင်ပါဆရာကြီးတင်ကြားရေးဘက်ကတော့ဆရာတို့လည်းအရင်တော့ဟိုပေါ့နော်ဟိုဝေးတဲ့တင်ကြားရေးကတော့ထုံးစံတိုင်းပေါ့ဟို open and distance learning ဆိုတဲ့အကြောင်းမလို့ audio နဲ့သွားတဲ့အတွက်ကြောင့်မလို့ဟိုတင်ကြားရေးမှာအဝေးကနေပဲပို့ချပြတင်တဲ့သင်ခန်းစာတွေဒီလိုပို့ချတဲ့အခါမှာဟိုဆရာတို့ဘက်ကတော်တော်လေးကိုဒီ lecture တွေရောဟို textbook တွေရောဒီဟိုပေါ့နော် video သင်ခန်းစာတွေကိုနှုတ်ပြီးတော့ဟို face to face သင်ရတဲ့အခါမျိုးတွေမှာဟိုတော့ဒီသိပ္ပံသက်တွေလုပ်တဲ့အခါတွေမှာဟောဆရာတို့ကဟိုဟိုတော်တော်လေးပေါ့နော်အားထည့်ပြီးတော့တွေ့ရတဲ့အနေအထားမျိုးရှိရပေါ့နော်အခုဟို e-tech တို့ကဒီဘာမျိုးလာပြီးကိုကြီးတဲ့အခါဒီ presentation တွေဟိုဆရာတို့ပြန်ပြီးအသုံးချရတဲ့အဲတော်တော်လေးလုပ်ရတဲ့ဟိုဆရာတို့တွေအများကြီးပေါ့နော်ဟိုသူတို့ရှာနေပြီးတော့အတူယူစရာလေးတွေအများကြီးတွေ့ရတယ်ပေါ့နော်တွေ့ရတဲ့အခါကျတော့ဟိုဒီဟာတွေကိုဆရာတို့ယူပြီးတော့ဟိုဆရာတို့ဒီမှာပြန်ပြီးတော့ qualify ပြန်လုပ်တဲ့ဟာတွေလုပ်တယ်
now the direct one, they don't try in this year or not, or probably be my baby boy, eat egg do young Sarue, get within the Japucha in my Doroligo, or Tidia on a Joshi Lara or Saru, do ya, or not, and they say, and in the Doroligo, Jinami Valley. How is here? လို့မျိုးရှိုးလဲအခါမှာဆရာတို့တင်ကြားရေးမှာအသုံးပြုတယ်ဆိုတော့အတွက်ကြောင့်မလို့ဒီပေါ့နော်ဒီဣတ္တကတုစာကြည့်တာကဆိုးဆက်တယ်ဆရာဆရာမလေးကိုအသုံးပြုပို့ပေါ့နော်ဆရာအနေနဲ့ဘယ်လိုအပင်မှုရေးကုညီမှုတွေလဲပြုလုပ်ခဲ့လဲဆိုတာလည်းတိကျလို့ပါရှင့်ဆရာတို့ကတော့ဟိုရေမင်းတို့2013ကလာပြီးတော့ဒီမှာဆရာတို့လည်းလာပြီးဆွေးနွေးတယ်လीဟုတ်ကဲ့ဆရာဒါဆိုဟိုဆရာတို့တိတ်တ
Saru, Miss Apola. One of the Saru, Matajo, to Chris Homide Kama, who Saru, look, Lupi, whatever. Lupi de Kama, who Saru, or the Gadano, who Saru, a seaman can wave. The Gadania, or don't be my Sia Samari. Okay, Sia Samari, I don't be my Peter Yamu, Sia Dine, D. eTekkatho Digital Library. Go, let me a don't you die on to air, so be all. Oh, even a row, Sarah, could you down at your own? Not also don't want my even a lalas send me to a day. Piro Sia Samarule, the shape on, don't be what don't ego, demand Sarah, Sarah Lenny Sanama, who Shenan Piada Pitale, Sia let the Edu Shenan Piada Mayan, Sia Vesin Pitale, Samari Teme, DP, PO D software, D library of blue, don't you a less with a house. Through, don't you want my own, Sarah look. ยาชิกวยหยอดบ่เนาะตุนาเนี่ยเอาเสียรุลงไปแก่เลยเนาะตะคาวกูดุริยะจริงบ่เนาะดีดีเดินท้องเนี่ยสังฆาคุณเนี่ยบ่ชันวายีดมาเว้ยโหสังฆาเนี่ยบ่ดีอ่ะตะคาตะจริงโอเคเนาะโหดีโหดีเอาเปลี่ยนไปแล้วอติเปลี่ยนเด้ๆกันมาตู่ไปเลยแต่คาจ้ะแล้วเสียรุนี่เนี่ยปูไปแล้วโหโหเสียชะมานี่เลยเสียตะไคเนี่ยโอเคเดี๋ยวไม่ผิดไม่ออกเตะตะบิโลชินเดี๋ยวบ่รู้อดงอยู่อ่ะมะเลกูตื่นจ้าให้มาบ่รู้อดงอยู่อ๋อบ่รู้
ကျွန်တော်ပြန်ချရတယ်ဒါလေးeTekkatho ရဲ့ဟိုကွန်ညီပြည့်တဲ့ပြောင်းမှုဆရာတို့ဒီလိုဖြစ်လာတယ်လို့ဆရာကဒါကြောင့်မို့eTekkatho ရဲ့
ကျွန်တော်ကျေးဇူးကြောင်းဆရာတို့ဝေးတင်တက်သူကျောင်းသားကျောင်းသူတွေအကျိုးကျေးဇူးပို့ရတာလေလို့ဆရာတို့ပြောခြင်းပါဟုတ်ကဲ့ဆရာကောင်းပါရဲ့ဆရာဆရာနောက်ကတော့ဒီဘောနော်ဒီဣတကတုဆရာပြောတဲ့လိုပဲဣတကတုကျောင်းဒီအဝေးတင်ရဲ့ဟလားဒီတင်ကြမှုဟာပြောင်းလဲလာရဲ့ဒီကျောင်းသူကျောင်းသားတွေပေါ့နော်သူလည်းအကမှာနောက်တစ်ခုအနေနဲ့ကျွန်တော်တည်ချင်တာတော့ဒီရှေ့လျှောက်ပေါ့နော်ဒီဣတ ဒီဒီဒါကြည့်တိုင်းကနေဘာညာနောက်တက်လုတ်ဆောင်ပြီးလို့ရမယ်လဲဆိုတာသိချင်တာပါရှင့်ဆရာတို့ကဟိုဟာပေါ့နော်ဟိုဣတက်တုံမှာဆရာတို့ဟိုအဓိကတော့ဟိုဆရာတို့ရှိကိုပေးနေတယ်ပေါ့နော်ပို့နေတယ်ဟာတွေတက်မှာဟိုကိုကုလောက်ဆယ်ကုလောက်ဆရာတို့တွေ့တယ်ပေါ့နော်ဟိုအဓိကအပြင်တော့ဆရာတို့ဟိုအက်ဆိုင်းစ်ပါတယ်ပေါ့နော်နောက်တစ်ခါဟိုဂျီယိုဂရဖီနဲ့ပါတယ်အဲနောက်ဟိုဆရာတို့က
who divided it being who eTekkatho who now by myself who special collections with Hannibal. Okay, and his special collection in him of Punji like the Kataraseru science or chemistry or physics who tapala to no. Oh, number of business management, the special collection material, the Catale, movie or song, not a mono. Now, yeah, now the Casero, Patriots or who Ken Yamala, Ken Mama, Ken Academy Gab Yamalu, Biatana Lady, Sarah Anna Lily, on the mono, or Etek to Indonesia, Vita Canjaro, Sarushimala, who subject got Sakugushi, Saku with my ways of mother, did the body, take my mother, did the parano. Wiza Madaya English, English Lee Palana Tria. Who Yamada or Etek Dunin, Saralu Pinamuda, Saru, language with Saru Padan, Saru, who oriented studies of philosophy, psychology, don't better than Halidi. Ari Lumu Wamono, presentation lady, Saturday, reference lady, Saru, Tepezi in a bono, not the car who law wono, law ne better than Halidi, the Shafu Bureau soap. Susan, your tape is in one of Okay. Oh, Dale open educational resources, Marosalu Shino Yavale, Yahi to only trip and do the way, or eTek doing it, and you collect the video. That Ulad in a tape, so you say, Saru, Yahiani, website you for me, Shadam, Kare Suzu, Go Yan in a mono. Tony Dome Wabo, who came as we do best to lay, who to a little tape me Tamale, educational. Okay. Any hard name, Doctor Hara, Bamalu. แต่ถ้าได้หาดีๆบ่นะอันนั้นดีๆกูตลอดเหมียๆกูโหสับเจ็บบ้องสงแล้วกูอันนั้นกูนี่ทรานสเลทลงไปแล้วเสียรู้สิกูปุ๊บเป็นสับปุ๊บลงไปเนี่ยเนาะเสียรู้จ้องมานี่กูปุ๊บไปแล้วเนาะดิกูเปล่าถ้าเรา เซลล์ดีเทคดูเอเนเจอร์ยาเซลล์เทคดูว่าวิเดนเทนจายีบ่เนาะวิเดนเทนจายีมาโอวิเดนเทนจายีเนี่ยเป็นเทนจายีบิงว่าเซลล์ตุ่ดีตนาเนี่ยเล่นลงมิจฉาเลยวิเดนเทนจายีด้วยตุ่ดีตนาอยู่แล้วก็บัดเดี๋ยวเซลล์ตุ่ดีตนาอยู่ตรงเนี่ยมาแล้วก็ดีอีเทคดูว่าปีเดดีดิจิทัลเท็กซ์บุ๊กดีเนาะดีจานเนี่ยดีอะไรกงอาลุงมาเซลล์ดีบัดเดี๋ยว สัญญาธรรมคาเฟ่เนี่ยรีเสิร์ชด้วยภาษาเราลงในหมู่ด้วยหมู่พี่เนาะภาษาชาแนลนี้ดีสาธิตอันนี้บ่เนาะได้กองนู้นเลยซูซี่พี่เนาะเสียรู้อีเทคตัวนี้บ่ผิดไปแล้วอีเทคตัวพาลูกไปกองเลยไม่รู้เปียเสียเปียเปียเนาะอันนั้นดีเสียรู้บ่ผิดลูกไปเต็มเลยบ่เนาะเนาะทุกคนเราเสียมีแต่อยากกันเนาะเราเสียรู้เนี่ยพี่ไหนรู้เสียบ่เนาะอีเทคตัวเนี่ยเสียรู้ยังไม่เต็มเต็มตัวเนี่ยโอ้บ่เนาะโอ้คอลลาเบเรชั่นบ่เนาะโอ้บ่มีอะไร
ံလေးတွေဒါလေးတွေကိုလည်းเนาะဒီ e-tech သူကနေပြီးတော့เนาะကြားတဲ့ coordination လုပ်ပြီးတော့လုပ်ပေးနိုင်ရင်အဲပို့ပြီးတော့ကောင်းတယ်ပေါ့เนาะအဓိကတော့ဆရာတို့ဒီ e-tech သူ library ဖြစ်တဲ့တော်မူ library နဲ့ပတ်သက်တဲ့ဒီ south salon နေနဲ့ဒီအားလုံးကိုတင်ထောက်ကူပစ္စည်းတွေပို့ပေးတာပဲဆရာတို့အများကြီးကျေးဇူးတင်ပါတယ်ထပ်ပြီးတော့ခုနကလို့ဆရာပြောသူပေါ့เนาะဟို research တွေကောဟို fellowship တွေကောရနိုင်ရင်ဆိုတော့ပို့ပြီးတော့ကောင်းတာပေါ့เนาะโอเคရှင်အဲ့အဲ့လေးကိုကုညီတောင်းပါတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါရှင်ဆိုအခုလို့စိတ်ရှင်လက်ရှင်နဲ့ဖြည့်ကြပေးသွားတဲ့ရန်ကုန်တက္ကသိုလ်အဝေးတင်ပမခကျောဒေါက်တာလာတင်ကိုအထူးပဲကျေးဇူးတင်ပါတယ်ရှင်ဆရာလေး e-tech တို့ကရေမြင့်တဲ့လို့အဆူအများကြီးကျေးဇူးတင်ပါတယ်နောက်လည်းဒီတဲ့စတဲ့တို့တို့ပြီးတော့
Saru within tag to net. Saru within tag to Punja Jendi, Saru Maringa and Tangalumashi, no Saru Ka, who Yangon within tag to swim, and who Saru at Tangalumashi within Jonah Jondo, the Jia Bidong with a Peter Jongo, within Yangon within tag to Jonah, the Dinch of the demo who mentally within tag to Mashi, the Dinch of the Susan within Jonah Jondo. ต้องได้อยู่ด้วยเสียเราอย่าไม่ลงนะพี่เด็กยอมรู้เนาะโหดีแล้วมิวบอกว่าเป็นญาติธรรมลูกพี่เด็กเนาะอีเทคตัวเลยอายุชีวิตเนี่ยถ้าพี่เด็กไม่มาฐานะลูกพี่ได้มาทีโอเคใช่โอเคจะได้ชีวิตมาโอเคใช่จะจบแล้วใช่